တာတေးရွာပြန်နေဒါပေမဲ့မကြပါဘူးဆရာကြီးနဲ့ဆရာနှဖအမြန်ပြန်ခဲ့ဦးမှားလိုက်တာနဲ့တာတေးတလတော်မပြေခင်ရွာကိုပြန်ရောက်လာခဲ့ရောက်မဆိုင်ပါပဲဗျာမောင်တာတေးရေမင်းပြန်ရောက်လာတာနဲ့အတော်ပဲဟိတ်လို့ဆရာကြီးကစီးကြိုပြီးပြောတယ်ဗျဆရာနှဖကလည်းပြုံးပြီးကြည့်နေဧကန်နာတော့ကဝေလိုက်ရအောင်မထင်နဲ့လို့တာတေးကပြန်ပြီးပြောလိုက်တော့ဆရာကြီးကပြုံးပြီးတာတေးကိုပြောတယ်ဗျမောင်တာတေးကလည်းပါရမီအခန်းတဲကောင်းတကူတွေးလိုက်တန်းနေတာပဲကိုကျုပ်ကတော့ဘာမှပြန်မပြောပဲပြုံးယုံပဲပြုံးနေတော့တာပေါ့ဗျာဟုတ်တယ်မောင်တာတေးကခရမ်းသုံးခွဘက်မှာအထူးဆန်းနေဖြစ်နေပါရောလားဆရာနှဖဝင်ပြောတယ်ဗျကျုပ်လည်းအရန်အောင်သိကျင်သွားပါဗျာဘလို့ထူးဆန်းများဖြစ်တာတော့ဆရာကြီးရဲ့ကြီးစားလူသက်သမားတယောက်ပေါ်နေလို့ကွာဗျာကြီးစားလူသက်သမားဟုတ်လားဆရာနှဖရဲ့ဟာဒါဆိုရင်ပလိတ်ဘက်ကိုအကြောင်းကြားရမှာဗောဗျကျုပ်တို့နဲ့ဘာကျုပ်စကားကိုကြောက်ဆရာကြီးကပြုံးနေဗျဒီလိုကွယ်မောင်တာတေးရဲ့ကြီးစားလူသက်သမားဆိုရင်ယောက်ျားမဟုတ်ဘူးကွယ်မိန်းမတယောက်ဟာတော်တော်တတ္တိကောင်းတဲ့မိန်းမပါလားဗျာတတ္တိမကောင်းပါဘူးမောင်တာတေးရာဒီမိန်းမအခချင်းကိုယူပြီးလူကိုဓာတ်နဲ့ထိုးတဲ့တဏ္ဍနဲ့ပြစ်တာမဟုတ်ဘူးကွယ်ကဝေပညာနဲ့လူမသိအောင်တတ်တာကွာဒါပေမဲ့အဲ့လိုတတ်ပြီးတဲ့အတွက်အခချင်းငွေရောမနေမနှောရတာဆိုပဲဟာဒါဆိုကဝေမပေါ့ဟုတ်လားဆရာကြီးဟုတ်ပါဗျာဟုတ်ပါနေနေတော့တော့ပညာလည်းမဟုတ်ဘူးနေပေါင်းဆရာနှဖဲ့ဒီတဲ့တင်းဆရာတို့ဘလို့များရတာတော့မြတ်ခရမ်းမှနေရဲ့ဆရာကြီးရဲ့တပည့်တယောက်ကဆရာကြီးကိုလာပြီးတဲ့တင်းပို့တာလေကွာဒီကဝေမကြီးကတဏီယာထဲမှာအမင်းနေရမဟုတ်ဘူးတဲ့ပေါ့နေရအနှံ့သွားလာနေရတဲ့အခုခရမ်းဘက်မှာလည်းမြို့ပေါ်မှာနေရမဟုတ်ဘူးတဲ့တောထဲမှာတဲလေးထိုးပြီးနေရတဲ့ဒါဆိုသူ့လူတက်တာဘလို့များသိကြတော့ဆရာနှဖိုင်อืมမောင်တာတေးကတိတ်တိတ်ချာချာတွေးတတ်တဲ့တငယ်ပဲကိုအေးတိတ်ကောင်းနေကွာယောက်ျားဆိုတာဒီလိုတွေးမှတိုးတက်တာကွာကဲနှွန်ဖိုင်啊တာတီသိကျင်တော့တိတ်တိတ်ချာရှင်းပြလိုက်ပါကွာဒီလိုဒီလိုမောင်တာတေးရေခရမ်းမှာနေတဲ့ဆရာကြီးရဲ့တပည့်ကကိုကံပိုင်းနဲ့ကွကိုကံပိုင်းကမြို့နီးချုပ်ဆက်မှာလှဲ့လေသွားလာပြီးဆေးလေးဝါးလေးကုတယ်ကွတရက်ပင်လယ်ဘက်ရွာကလေးမှာဆေးသွားကုတော့ဒီကဝေမကြီးတဲ့တင်းစပြီးကြားတာကွဩကိုကံပိုင်းဆေးသွားကုတဲ့တိမ်ကုန်းရွာကကာလာသားလေးတယောက်ကပြောပြတာလေကွတိမ်ကုန်းအခြေဘက်ကတော်ထဲမှာနွားပြောက်လို့သွားရှာတော့မိမ့်မိုက်တယောက်ကိုတောထဲမှာတွေ့ခဲ့ရဆိုပဲသပင်ဖားလိုက်ချထားလို့တဲ့ကွမျက်လုံးကပြူးပြူးနှစ်ဖူးကမောက်မောက်ကြီးရဲ့ဗျာထမိန်ကြီးကိုလည်းဒူးကောင်းလောက်ထိဝစ်ထားတာဆိုပဲအော်ဆရာနှဖောက်ဖြတ်မိပေးရစေဗျာအဲ့ဒီကာလာသားလေးကဘသူတဲ့တုံးအေးအဲ့ဒီတငယ်နမေကမောင်အုံးနဲ့ကွအသက်ကတော့20လောက်ရှိပြီတဲ့မောင်အုံးကိုတွေ့တော့သူကမျက်လုံးပြူးမျက်စံပြူးနဲ့စိုက်ကြည့်ရဆိုပဲပထမတော့မောင်အုံးကမတွေ့ဘူးတဲ့ကွသူနွားကိုပဲမဲရှာနေတာတဲ့နောက်တော့သူ့နှညိုကြီးကိုတွေ့ရတယ်ဟဲ့နှညိုကြီးကတဲပင်တပင်အောင်မှာငိုင်ငိုင်ရက်နေတာတဲ့ကွဘယ်မှလည်းမသွားဘူးတဲ့ဒါနဲ့လည်းမောင်အုံးကအားရဝမ်းသာနဲ့သူ့နှညိုကြီးအနောက်ပြေးသွားတာပေါ့ကွာအဲ့ဒီမှာနှညိုကြီးနဲ့မလက်မကန်ကနဆိုပင်ကြီးအောင်မှာသပင်ဖားရိုင်းနဲ့ရက်နေတဲ့အဲ့ဒီမိန်းမကိုတွေ့တော့တာတဲ့ဟဲ့ပြုံးငနဲ့ဆိုတော့မောင်အုံးလည်းလန့်သွားတဲ့ဟဲ့ဒီမှာနေနောက်ပြန်ပြေးမဲ့အလုံးမှာအဲ့မိန်းမကြီးကအတန်နဲ့နဲ့ကြီးနဲ့ပြောတာလေကွဟဲ့ကောင်လေးအပြေးနဲ့ထွက်ပြေးမလို့လှုပ်နေတော့မောင်အောင်ကတုံငနေရက်ပြီးမှင်တက်မိလို့လို့ဖြစ်သွားရတဲ့ဒါနှင်းသွားလားဟုတ်ဟုတ်ပါတယ်ဗျာမောင်အောင်ကကြောက်ကြောက်နဲ့ဖြေရပေါ့ဒီတော့ဒီတော့ထဲမှာသူ့ရဲ့ဒီမိန်းမကြီးရဲ့နညိုကြီးပဲရှိတာမလားနှင်းသွားပြန်လို့ချင်းလားဟာလိုချင်တာပေါ့ဗျရိုးရိုးတေးတေးပြောစမ်းငါအတက200ကျော်ပြီတိလားဒီတော့မောင်အောင်လဲအံ့ဩသွားပြီရိုးရိုးတေးတေးပြောရတာပေါ့ကွာဟုတ်ဟုတ်ကဲ့ပြန်လို့ကျင်ပါတယ်အမေအေးအဲ့ဒီလိုပြောဟုတ်ပြီဒါဆိုရင်နေငါခိုင်းတာကိုလောက်ရမယ်ဟုတ်ဟုတ်ကဲ့လောက်ပါမယ်အမေကဲဒါဆိုရင်ငါနောက်ကလိုက်ခဲ့နေနှညူကြီးကိုလဲဆွဲလာခဲ့ကြားလားဟုတ်ဟုတ်ကဲ့ပါအမေမောင်လည်းဒီမိမကြီးကိုကြောက်တော့သူခိုင်းတဲ့အတိုင်းလှုပ်ရတာပေါ့ကွာသူခေါ်တဲ့နောက်ကိုလိုက်သွားတော့ညောင်မင်းတပင်အောင်မှာတဲတလုံးကိုတွေ့တယ်ဒီတော့ထဲမှာဒီတဲရှိရအောင်သူတို့ရွာမှာတိရလူတယောက်မှမရှိဘူးတဲ့ကွာအဲ့ဒါနဲ့တဲတဲကိုရောက်တော့ပေါက်တူးတက်လက်ပြီးမောင်အုံးလူတရက်စာလောင်းနဲ့မြေချင်းတချင်းတူးခိုင်းနေဆိုပဲ
မောင်အောင်လည်းကြောက်တာပေါ့ကွာသူ့ကိုများတက်ပြီးဒီချင်းထဲမှာမြုပ်မလားလို့တွေးတယ်ဆိုပဲအေးရပြီဟောဒီမှာကြည့်ဆိုပြီးတဲတဲ့ဝင်သွားတဲ့တဲတဲ့ကပြန်ထွက်လာတော့ကြေးလင်မတစ်ချက်ပေါ်မှာကြက်ဖိုက်တဲ့ကောင်ယူလာတယ်တဲ့ကွာလက်ထဲမှာလည်းစက်ကူထုပ်တစ်ထုပ်ပါသေးတယ်ကောင်လေးငါပြောတော့တိတ်တိတ်ချာချာနားထောင်ပြောပြောဆိုဆိုနဲ့မိမကြီးကကြေးလင်မန်းကိုခင်းပြီးလက်ထဲကစက်ကူထုပ်ကိုဖြီးလိုက်တော့အယိုးကောင်းဖြူဖြူကြီးတဲ့ဗျာမိမကြီးကကြေးလင်မန်းထဲမှာအယိုးကောင်းကြီးကိုထည့်ပြီးကြက်ဖိုက်လေကိုလှီပြီးကြက်သွေးရည်နဲ့အယိုးကောင်းကိုဖြန်းလိုက်ရော့တဲ့ပြီးတော့ဆေးမုံနေနဲ့အယိုးကောင်းပေါ်မှာရွှဲဆူနေရဲ့သွေးရဲရဲပေါ်ကိုဖြူးလိုက်တဲ့ဟဲ့ပြီးမှမောင်အောင်ဘက်ကိုလှည့်ပြီးဟဲ့ကောင်လေးရော့ဒီဆေးတော့ကိုနေယူထားငါမြေချင်းထဲဝင်ပြီးထိုင်လိုက်မယ်နေကအပေါ်ကမြေကြီးရဲ့အမျက်နာဖုံးမိတော့ပြီးရင်ဟော်ဒီကောင်းခွန်ကိုတိတ်တိတ်ချာချာကြည့်နေငါမြေချင်းထဲကမန္တန်နေရွတ်မှာဒီအယိုးကောင်းရဲ့မျက်လုံးပေါက်တွေနှာခေါင်းပေါက်တွေပါးစပ်ပေါက်တွေကမီးတောက်တွေထွက်လာလိုက်မယ်နေမကြောက်နဲ့ကြားလာနေကငါပေးခဲ့တဲ့ဆေးတော့တွေကဆေးမုံတွေကိုယူပြီးအဲ့ဒီမီးတောက်တွေကိုပေါက်လိုက်ပြီးတော့ဝုန်းကနေမီးငိမ့်သွားလိုက်မယ်ငါလည်းကျင်းနေကထွက်လာလိုက်မယ်ငါ့ကိုမြေချင်းထဲမှာထားပြီးထွက်ပြေးဖို့တော့မစင်စားနဲ့နေတို့တိမ်ဝုံးရတရလုံးမီးလောင်လိုက်သွင်းပြီးတတ်ပြစ်မယ်ကြားလာဟုတ်ဟုတ်ကဲ့ပါအမေကြုံမပြေးပါဘူးမိမကြီးကမြေချင်းထဲဝင်ပြီးထိုင်လိုက်တော့မောင်အောင်ကမြေချင်းကိုမြေဖို့ပေးလိုက်တာပေါ့ကွာပြီးတော့အဲ့ဒီမိမကြီးမှားတဲ့အတိုင်းကြေးလီမန်းနဲ့အယိုးကောင်းကိုစိုက်ကြည့်နေရတာပေါ့15မိနစ်မိနစ်20ကြာတော့အယိုးကောင်းရဲ့မျက်စိပေါက်တွေပါးစပ်ပေါက်တွေနှာခေါင်းပေါက်တွေကနေမီးခိုးတွေဥပြီးထွက်လာတဲ့ဆိုပဲခဏနေတော့ဝုန်းဆိုတဲ့အတိုင်းနဲ့မီးတောက်တွေထွက်လာတယ်တဲ့မောင်အောင်လည်းမိမကြီးပေးခဲ့တဲ့ဆေးတုပ်ကိုဖြီးပြီးဆေးမုံနေနဲ့မီးတောက်ကိုပေါက်လိုက်တာဝုန်းဝုန်းဆိုမြည်သွားပြီးမြေချင်းနဲ့မြေကြီးဖွာကနေလွင့်ထွက်လာပြီးမိမကြီးကထွက်လာတယ်တဲ့ဟဲ့ဟာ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 ငါအောင်ပြီငါအောင်ပြန်ပြီဟဲ့နင်တိတ်တော်တယ်ကောင်လေးနင့်ကငါတုံးမှုစားဖို့ပေးမယ်ပြောပြီးတဲတဲ့ဝင်သွားတယ်တဲ့ကွပြန်ထွက်လာအောင်မောင်ဟုတ်ရွှေတင်းကငါးပြားပေးတယ်ဆိုပဲပြီးတော့ပြောတတယ်ကွငါမီးထုံလဲအောင်ပြီအခုမြေထုံလဲအောင်ပြီရေထုံလဲအောင်ခဲ့ပြီအဲ့ဒီတော့အာကာသထုံအောင်ဖို့ပဲလိုတော့တယ်ကောင်လေးအခုလာမယ်လာခွင့်ညမှာနင်ငါ့ကိုကူညီပါနင့်ကငါရွှေတင်းကရဲ့အများကြီးထပ်ပေးမယ်ငါအာကာသထုံကူတဲ့အချိန်မှာနေကဓာထမ်းပြီးငါ့ရဲ့ခန္ဓာကိုယ်တညာလုံးစောင့်မိပါငါကိုယ်တည်းငါပြန်မဝင်လာမချင်းနေစောင့်ရမယ်အဲ့ဒီအာကာသထုံအောင်သွားရင်တော့ငါအသက်ဟာနောက်ထပ်300ထပ်ရှည်မယ်နင့်ကိုတထွေးဖြစ်အောင်ရွှေရင်းငါ့ရဲ့ပေးမယ်နင်လာပြီးကူညီမလားအဲ့လိုမေးပြီးတော့သူ့မျက်လုံးဖြူးဖြူးနဲ့မောင်အောင်စိုက်ကြည့်လိုက်တာမောင်အောင်ဆိုတာတကိုယ်လုံးစက်သိန်းနေဖြန်းခနဲ့ထသွားရဲ့ဆိုပဲဒါနဲ့လာပါအောင်မယ်လို့ကတိပေးခဲ့ရတာပေါ့ကွာအေးကွာတတရနင်ယောနင်ယောအဲ့ဒီကမပြန်လာခင်မှာမောင်အောင်ကမေးတဲ့အမေကရွှေချင်းကားပြားရဲ့တလောက်ချမ်းသာနေရဒီတော်ကြီးထဲမှာဘာလို့လာနေရလဲဓမြကြီးတက်သွားမှာမကြောက်ဘူးလားဟဲ့ကောင်လေးရဲ့ငါကကဝေးဟဲ့ငါ့ကိုလူတွေတက်လို့မရဘူးဟဲ့ငါ့ကိုတက်ဖို့နေနေတာငါအိမ်နာတော့ကတ်လို့မရဘူးတိလားအော်ဒီလိုလားဒါထက်အမေမှာရွှေချင်းကားရဲ့အမကြီးဘလို့ရထားရတော့အေးငါကကဝေးလေငါမှာကဝေးကျင်းမုံလို့ခေါ်တဲ့မော်အစီရင်ထားတဲ့အင်းတစ်ချက်ရှိတယ်ဟဲ့အေးငါကကဝေလေငါမှာကဝေကျင်းမုံလို့ခေါ်တဲ့မော်စီရင်ထားတဲ့မှန်တစ်ချက်ရှိတယ်ဟဲ့ကောင်လေးရဲ့တထေးတွေအရာရှိတွေတယောက်နဲ့တယောက်စီးပွားပြိုင်တဲ့အခါအာနာပြိုင်တဲ့အခါမနိုင်တယောက်ကိုတယောက်တတ်ပြစ်ကြတယ်အဲ့ဒီခါမှာလူလူချင်းတတ်တော့အမှုပေါ်မှာဆိုလို့ငါ့ကိုစုံစမ်းပြီးတိတ်တိတ်ကလေးလာကြတာပြီးတော့ရွှေတင်းကားရဲ့ပေးပြီးသူတို့တတ်ချင်တဲ့လူရဲ့ဓာတ်ပုံပြပြီးငါ့ကိုကဝေပညာနဲ့တတ်ခိုင်းတာဟဲ့အဲ့ဒီတော့ငါမှရွှေရင်းကားရဲ့ရှိတာပေါ့ကောင်လေးရဲ့အခုထုံကူးတဲ့ကိစ္စရှိလို့ဒီမှလာနေတာဒါတွေပြီးရင်ရန်ကုန်ကတထေးတယောက်အတွက်သူ့ပြိုင်မတယောက်ကိုငါသွားတက်ပေးအောင်မှာဟဲ့အမေလူအမှန်နဲ့တက်လို့ရသလားရတာပေါ့ဟဲ့တက်မဲ့လူရဲ့တက်ပုံတိတ်တိတ်ချာချာစိုက်ကြည့်ပြီးမှန်ရှေ့မှာနှင်းစီအနီတပွင့်ကိုပကံနဲ့ထည့်ပြီးချထားရတယ်ပြီးရင်ငါမှုံမှန်တန်နေရွတ်လိုက်ဓာတ်ပုံတွေကလူရဲ့ပုံကငါ့ရဲ့ကဝေကျင်းမုံပုံမှာပေါ်လာတယ်ငါနှင်းစီပန်းနဲ့အဲ့ဒီမှန်နေရရုပ်ပုံကောက်ပေါက်လိုက်ရုံပဲငါကနှင်းစီပန်းနဲ့အဲ့ဒီမှန်နေရရုပ်ပုံကောက်ပေါက်လိုက်ရုံပဲဟဲ့ကောင်းလေးရဲ့အဲ့ဒီလိုပေါက်လိုက်ရင်ပန်းညှို့ရင်အဲ့ဒီလူညှို့ရတော့ပဲပန်းချောင်းရင်အဲ့ဒီလူလည်းချောက်ရတော့ဒါပေမဲ့ပန်းနွမ်းရင်အဲ့ဒီလူနွမ်းဟဲ့ဒီပန်းကြွေပြီဆိုရင်တော့အဲ့ဒီလူသေပြီပေါ့ဟဲ့ဟဲ့ကောင်းလေးဒါတွေကိုထားလိုက်နင်းလောက်ကွင်ညာဆက်ဆက်လာမှာလားငါမှပြင်စင်စရာရှိရဲ့စိတ်ချပါမေကျုပ်ဆက်ဆက်လာပါမယ်အေးဒါဆိုရင်နှိုင်းသွင်းညင်အရောက်လာခဲ့
ဘသူ့အမအတိမပင်းနဲ့ကြားလာအေးနင်းလာမယ်ဆိုပြီးတော့မလာရင်တော့ငါအဆုံးမစုံနဲ့နော်ငွေစိုးတွေအကောင့်တစ်ထောင်လောက်လွတ်ပြီးတရွာလုံးတယောက်မကြံပေါက်တက်ခိုင်းလိုက်မယ်ဟင်းအဲ့ဒီမိမကြီးရဲ့ချိန်မောင်းတော့မောင်းအောင်ခမကြောက်လိုက်တာတဲ့ကွာကြောက်ကြောက်နေပဲသူ့နဲ့ညူယူဆွဲပြီးပြန်လာခဲ့ရောတဲ့ဟဲ့ဩဒီเจ้าหนูมองอ้วนตุเสียกูกันมายอ๋อပြောပြတာလားဆရာနွန်ဖိုက်เอ้ยဘောกว่ะกูกันมายเนี่ยมองอ้วนငโกเนี่ยတော်ๆခင်တာတဲ့กว่ะဒါနဲ့ तू บาလောက်อ่ะมันไม่ตีอูဘောกว่ะโตโตတိတ်ๆတိုင်မင်น่ะဘောလေ तू ตั้วလို့ကိစ္စပြီးอ่ะเนี่ย तू ကိုပြန်မလို့ပဲตัดပစ်လိုက်มาလဲจောက်တာဘောกว่ะတကယ်လို့မตั้วရင်လဲသူတို့တရားလုံးဒုက္ခပေးมาอ๋อจောက်တာဘောกว่ะပြီးတော့မောင်းอ่ะကဝင်มาကြီးပေးလိုက်တဲ့ရွှေရင်းကပြငါးပြောက်ထုတ်ပြတဲ့ဒီတော့ဆရာကိုကမိုင်ကဘာပြောတော့ဒီအကြောင်းဘသူမှမသိစင်နဲ့ဆိုပြီးမနေ့ကဆရာကြီးကိုအကြောင်းဆုံးလာပြောတာပေါ့အေးဟုတ်တယ်မောင်တတေအဲ့ဒါမှန်ထောင်ကဝင်မှာပဲလူတက်ရင်တော့အင်မတန်ရဲတာကွာဒီလူတက်တဲ့ကဝင်မှာမျိုးအရှင်ထားလို့ဘယ်ဖြစ်မလဲကွာဆရာကြီးကသွားပြီးနှိမ့်နှင်းမှာပေါ့ဆရာကြီးကကြားဖြတ်ပြီးဝင်ပြောတယ်ဗျဟာတပွဲတလန်းတော့နှွဲရအောင်မှာပေါ့လို့ကျုပ်ကပြောလိုက်တော့ဆရာကြီးကဆက်ပြောတယ်ဗျဟုတ်တာပေါ့မောင်တာတရားဒီပွဲမှာလဲမင်းရဲ့အကူအညီတွေအများကြီးလိုမှာကွာဟာစိတ်ချစမ်းပါဆရာကြီးဟာတာတရားဆရာကြီးတို့ဆရာနွန်ဖားတို့နဲ့ဆိုရင်နတ်မိတ်ဆိုင်နဲ့တတ်ရဖို့ရမယ်ဆိုရင်တော့တတ်ရဲပါတယ်ဗျာယုံပါတယ်ကွယ်မောင်တာတီဆရာကြီးကမောင်တာတီကိုယုံပြီးသားပါကွယ်လောက်ကွယ်နေမတိုင်ခင်တရားအလိုမှာတာတီတို့ခရမ်းကိုရောက်ခဲ့ကြတယ်ခရမ်းကိုကမိုင်းအောင်ခေါ်ပြီးမှလောက်ွယ်ညာညက်နေမှတိမ်ငုံကိုထွက်လာခဲ့ကြတယ်။တိမ်ငုံရောက်တော့နိုင်ရိုင်းသွုံညိန်ပေါ့ဗျာ။ဆရာကြီးကတမင်ကိုချိန်ဆပြီးထွက်လာခဲ့တာပြုတ်။ကဝေမာကြီးကိုဆရာကြီးကရှော့မတော်ဘူးဗျာ။တသက်လုံးတူတက်လာတဲ့ကဝေပညာကြီးကျေးစားလူသက်သမားကြီးလှုပ်ခဲ့တဲ့ကဝေကြီးတွေဟာကျုပ်တို့လာတာကိုလည်းကြိုသိနိုင်တယ်လို့ဆရာကြီးကပြောတယ်ဗျာ။တိမ်ငုံရောက်ရောက်ချင်းပဲကိုကမိုင်းကမောင်အောင်နဲ့တွေ့တယ်။မောင်အောင်ကဆရာကြီးကိုကထော့ပြီးတော့သူတွေ့ကြုံခဲ့တဲ့အဖြစ်အပျက်တွေကိုပြောပြတယ်။ကဲမောင်အောင်မင်းသွားမယ့်အချိန်ရောက်အောင်သာသွားဘာမှမကြောက်နဲ့ဆရာကြီးတို့ကမင်းနဲ့ခလန်းလန်းလိုက်လာခဲ့မယ်မင်းကသူ့ခိုင်းတဲ့အတိုင်းသာလှုပ်ပေးလိုက်အချိန်ရောက်တာနဲ့ဆရာကြီးတို့မင်းစီကိုလာခဲ့မယ်ဟုတ်ကဲ့ပါဆရာကြီးမောင်ကပစိုးလေးတစ်ထည်ကိုကောင်းပေါင်းပြီးတောထဲကိုဝင်သွားတာဗျဆရာကြီးရဲ့ဆရာနွန်ဖိုက်ကိုကံပိုင်ရဲ့ကြုတ်ရဲ့မောင်ဦးရဲ့နောက်ကိုခက်ခွာခွာလိုက်ခဲ့ကြတာပြုတ်ဟောတွေ့ပြီပြုတ်ကိုဝီမာကြီးတဲကလေးဗျဟောမောင်ဦးတဲထဲကိုဝင်သွားပြီပြုတ်ကျုပ်တို့ကခလန်းလန်းအသိပင်ကြီးရဲ့နောက်မှာပုန်းနေကြရတယ်။အားလုံးရဲ့မျက်လုံးတွေကတော့တဲကလေးကိုပဲကြည့်နေတာပြုတ်။ခုထိတော့ဘာမှထူးထူးခြားခြားမရှိသေးပါဘူး။တဖြည်းဖြည်းနဲ့မှောင်လာပြီဗျ။ဒါပေမဲ့တဲလေးထဲမှာဘာမှထူးထူးခြားခြားမရှိသေးပါဘူးဗျာ။တဖြည်းဖြည်းနဲ့တိမ်ငုံရော်လေးဘက်ကခွေးအောင်တန်တွေတိတ်ဆိတ်လာတယ်ဗျ။တက်ကြီးကောင်းချခြင်းကြက်တွန်တန်တွေရောခက်တဲ့တဲ့ကြားလိုက်ရရဲ့ဗျာ။ည9နာရီလောက်တော့ရှိပြီပေါ့ဗျာ။ဟာမီးလုံးကြီးမီးလုံးကြီးဗျာ။ကျုပ်ကလေတံလေးနဲ့ပြောလိုက်တယ်ကဝေမိုင်းနေတဲ့တဲလေးရဲ့ခေါင်းကမီးလုံးကြီးတစ်လုံးဗျခေါင်းမိုးနဲ့မထီတက်ထီနေရာလေးကရွေ့နေတာပြုတ်ဆရာကြီးနဲ့ဆရာနွန်ဖားအตาလေးကြည့်နေဆရာကြီးကလေတံတက်တက်လေးနဲ့ပြောတယ်တော်တော်စင်မြင့်တဲ့ကဝေကွအဲ့တော့ကဝေမီးကြီးလို့ခေါ်တယ်နင်းနေမှမလှုပ်ကြနဲ့နော်တွေ့သွားလို့အသေးပဲသိလားဆရာကြီးပြောတော့မှကျုပ်ဖြင့်ကြောက်လိုက်တာဗျကြက်သိန်းနေအောင်ထသွားတယ်ပြုတ်မီးလုံးကြီးကကြည့်နေရင်းနဲ့ပဲတဖြည်းဖြည်းကြီးလာတယ်ပြုတ်စတွေ့စားတော့ချင်းလုံးလောက်ပဲရှိတာဗျဒါပေမဲ့တပိတ်လုံးလောက်ရှိနေပြီဟော့ဟော့ခေါင်းမိုးနဲ့တတောင်လောက်အကွာမှာနှိမ့်လိုက်မြင်လိုက်နဲ့လှုပ်နေတယ်ပြုတ်ပြန်တက်သွားပြီပြုတ်တပိတ်နေပေါ်မှာဝဲနေတာဗျတိတ်မြင်တော့မဟုတ်ဘူးဗျငြင်းငြင်းနေကြတော့အဲ့ဒါရန်သူကိုရှာနေတာကွာသူ့နေရာမှာရန်သူကင်းရလာလို့ရှာနေတာဘာဖြစ်လို့လဲဆိုတော့တဲထဲမှာသူ့ခန္ဓာကိုထားခဲ့ရလေရန်သူကသာတွေ့လို့ကတော့အသေးတတ်မှာဟိတ်ဆရာကြီးရဲ့စကားဆုံးတာနဲ့မီးလုံးကတော့အပေါ်မှာဝဲပြန်နေရနဲ့နောက်ဖက်ကိုပြန်သွားတယ်ပြုတ်ဟာပြန်လာပြန်ပြီပြုတ်ဟောသူ့တဲဘုံနှိမ့်ဆင်းလာပြန်ပြီဗျအမေတဲကိုတပတ်ပတ်ပြီးပြန်နေတာပြုတ်ဟောပြန်တက်သွားပြီဒီခါတော့စိတ်ချသွားပြီထင်ပါတယ်ဗျာဟောတစ်ပင်နေပေါ်မှာဝဲနေဟောတစ်ပင်နေပေါ်မှာဝဲနေရနဲ့ပြန်သွားပြီပြုတ်ဒီတခါတော့အရှိတ်ကိုပြန်သွားတာပြုတ်ကျုပ်တို့ဆရာတပည့်လှုပ်တော့မလှုပ်ကြအောင်စောင့်ကြည့်နေတာပြုတ်ဒီတစ်ခါတော့ကဝေမီလုံးကြီးပြန်မလာတော့ဘူးဗျ။နိုင်ဝက်လောက်ရှိပြီပြုတ်။ကဲ၊သွားကြစို့ဟဲ့တဲထဲမှာမောင်အောင်ကကဝေကိုအဆောင်လုံနေရပြီပေါ့လို့ပြောပြီးဆရာကြီးကရှေ့ကသွားတယ်။ကျုပ်ကလည်းဆရာကြီးနောက်ကလိုက်ခဲ့တယ်ဗျ။တဲကအတော်ကလေးတော့ကြဲသားပါဗျ။အိမ်လေကမှကဝေမာကြီးရဲ့ကိုကဆန့်ဆန့်ကြီးဗျ။ဘေးမှာတော့မောင်အောင်ကတစ်ချေတစ်ချောင်းကိုကင်ပြီးစောင့်နေရပါဗျာ။
Belu leh gua mau ye, meter tu cawan ni bila lu kuka maya mire. Mau awa sepiye ni pungsa ne. Ma piao ban ne ro siya kuka maya sepiye ye uni peka amro. Caw lai dah le ma piao ban ne ro. Ma caw ban ne ro gua kau ima itu abi gua. Siya ro tui lai lu la. Ha, tui ba bila mau awa milongji pian tak tuara gua. Doro ne tuara mau bu di bawah weni dira gua. Ha, milongji, hola. Aku cuma balu Malaysia. Doro jalu kau ima ipian lang cukup tak mana. Siya iya mau ong cilai. Ke, mau ne kuka mai. Jauh pian nyabi do. Mau kuka mai mau ong titi caya sancau bi. Enyau pu bi lai ba gua. Eri dahyu le jitu aja. Mau ong ye, amam caw ne he. Mee bawam pi siya u. Siya i dahun yu. Siya i amai dah. Kuka mai ne kuka onu ne. Dah dalat hami jauh pian doa jalan liye. Di mana siya iya biar le ya. Titi caya jin nampak. Minu tamu tu ya ke deh. Dah kau itu tunggu lah bo. Tu yoji ya di macam ni ali. Naya tercane ama yau ni lah gua. Eri naya le tu ya yau time machine ya. Pianya sekarang ni buat no. Dah yau jangan bo gua. Atu yang yau nua naya tu tu cut abi. Tu kisah pilu pian lah roma. Di yau jangan ya pian we lah ma gua. Eri yau nu pian lah reka. Cina ro ni naya tu ni mula siayi. Siapa nampak mili pian. Di lo siayi ya pior. Ha, pemian naim le nampak. Jauhnu semua, jauhnu cuma mianai na. Dulu jauhjane ini na, turu reu mianai bu. Dah mai jauhnu dia, dulu jauhjane mianare gua. Siai, cakap tu kum mebi asih piala, cakap le tijinau. Nyutai matanai na ne mei lai dah piala. Ha, mei bambang dah de, pamiat tijinu le gua. Ho, sosoa cakap tu mianai de miluah, pamiat le siai. Erale bambang dah de, dikau imaiye hari jauhjane atuh tuare jauhnu. Eri jauhnu nak duduk hujan mah padar apa? Tu ye jauhnu, ayuh titi li laut harali gua. Tama tua je ni niok, lek ni tua lu ya mah apa? Biro apau titi ya le tu wenai tuanai na apa gua? Eri jauhnu ye bima tuanai dek niok, ni jauhni mungkar dia. Siai dua kau imah ye jauhnu mtu ya bima, tu bima piara niok ni jauhno miah le. Tahu tu ya luria milongi lo tenya apa gua? Tapi kalau dah sony kau ini, kau ini kau tua lara jauh nuba. Oh, di logo, cobaan dah ada kuma jauh luar lepia, lu coba dan rawan pelai lepia. Ha, huma siapa? Huma, siapa? Lantai jangan pelai deh, sih kan ni yang tobi alai lepia. Baru nampai, mana siapa? Mana? Siapa yang jauh? Siapa nampai pelai ni? Lantai alai lepia. Ha, hoba lepia. Soso atau cakap macam tu ibu dia, lu tanya lau mienya mana cik biok, bima kena ubah ni port hara, bangkui ni dia, cia lo toto sijar le laya lu betati tenye, mampu ma paysa netasa phone hara dia, mae dia karo napi lau napi way lau lo si metenye, ha, hota be gua, era kau ije mau nu kore mana cik be he, era jine lu tada gua, tajam mantang kau ije lu kaja rabo. Mana yo bi mau ayun sajji lagi dah ni. Tu tak melu ya pula. Di mana ibu mak kawawa pola reh rekwa. Tu siapa? Bagian tercah ni. Nasi bandar pun terharap sube. Eri bandar tetecha siang harap bandar. Mau sajji ni rumah. Kawawa mian le lupa. Mana mak tenen caca pola yo rekwa. Eri cima. Bagian ni bandar tu mau pola yo mah he. Eri bang, nak cobi cuit awal ni cuma, mana mah pola ni lulu, tiada pade. Lautan ni nanti tuah tu ro cuit yang ay, nyai piya bawa. Tajam, di kau ini mah iya mau on cuit yang ay pilai dah bawa. Mana kau ini so, emudan cawsi aku ni he. Siapa pelan ni ni, cawdo cawchan lawai siapa iye. Pa cawsi si lulu le mau dati, siapa lulu aro tengok sen piya mah bawa. Di rumah macam, ada ya cibi si le. Di kau ini maya luriu mian itu habis tanio mah maula. Hobar eh siai, cakap baku niya mesuara, piao ba. Cakap piao lai do, siai ya kau nyai bi, ke? Nopan eh mauta de, kanalau nausau ni jabi do. Siai ya sekar saunan eh, cione siai nomparu, nago sau bi. Daya tercane ya baku tuakan niya eh piao. Siai ya tu loi dia mian piute cang tauyu lai bi. San san ipi ni de, kau ini maya sawai mohai mi si cha halai de piao. Piao. Waga jangan mau mahu engkau dicari mana ni jodoh. Adi lu siayi mana jodohnya cima. Jangan mahu mewujudnya suatu ini yang ni lada dua webja. Cuma lain dah siapa nampak le mian lain bukanya. Eh,
เอ็งโอ้อัตตะต้วนน่ะบ่กว่าอัตตะဝင်ตัวลูกอย่างนี้เปียวๆเปียๆผิดตัวล่ะกว่าไอ้นี่มีผิวจ้องอ่ะแหละเสียไอ้เตเตช้าๆเอาซีเห็นท่าล่ะโยมีผิวจ้องบ่ห่มปูเลยอ๋อห่มท่าเสียนุพ่อจ้องรู้เสียนุพ่อเนี่ยสกาเปียวนี่ตรงมาเสียไอ้อ่ะหม่าฮ้องแจ๊สีตัวเลยเปียพี่รอหม่ำบ่มาอิงกั่วดิฉะไล่เดอวินัดจิโอเสียไอ้เผ่ไล่เดเฉยมาจ้องเพียงหม่ำอิงโจ่ออกไม่จีเยบ่อูเปียดาหลุตัดเดหม่ำอี้เดเปีย โยโย่หม่ำบ่ฮู้เลยเปียกวยหม่ำอีเลยจ้องๆเนี่ยเสียนุพ่ตื้อတော့မကြောက်နဲ့တာတေအခုတန်းရရိုးရိုးမှန်မှာကွာမန္တန်သွင်းလိုက်မှာຫມော်ဝင်သွားပြီကဝေမှန်ဖြစ်သွားတာကွာဆရာကြီးကမှန်မွားအင်းနေကိုမန္တန်ရွတ်ပြီးအသက်သွင်းနေပြကဲနှုတ်ဖမျက်ကွင်းစေးထုတ်ပြီးသွေးပြီးတော့မောင်တာတေကိုဆေးကွင်းပြီးတော့ကဝေမှာကြီးပြန်လာကြုတ်ချထားတဲ့အင်းကွက်တွေကြောင့်သူ့ကိုယ်တွေကိုပြန်ဝင်လို့တော့ရမှာမဟုတ
ตุ๊กโกเรอเปลี่ยนဝင်ลงไม่ย่าတော့ดอดาตะอาถั่วลามากว่ะตูเนี่ยยินสั่นย่าไม่ยันตูเนี่ยอึ่งเลยฉะชิ้นตั่วลงย่าต่อมาจกกูเลยเนเน่มาญ่ามาหมอบูจกก็เลยเนเน่ลีอูมานอกจ่าลงไม่ย่าบูกว่ะดีป่วยอ่ะตูอ้อจกอะตะลุเดป่วยบ่กว่ะแก่ๆน้องพ่อหมองตาเดียวซี้ดออีกวนหมู่หลุดดอเสี่ยน้องพ่ออ่ะเมียกวนซี้ดออีโถบีจ้อนจั้นจิ่นเนี่ยตุ้ยเลยปี้ดอจกเมียลงน่ะผัดลงมาซี้กวนไปเลยเปีย เสกวนပြီးတော့ဆရာကြီးကပြောတယ်ဗျနှုံဖမောင်တာတေကိုနှက်ဆက်အောင်အင်တစ်ချက်ကိုတိုက်ထားလိုက်ကွဒါမှကဝေကြီးကသူ့ကိုကိုယ်စက်တင်နေဖြင့်ကောက်ဝဲနိုင်မှာဟုတ်ကဲ့ပါဆရာကြီးဆရာနှုံဖအင်တစ်ချက်ကိုမြင်မြန်ထုတ်ပြီးအင်းကိုတောက်ရေပကံလုံးလေးထဲမှာပြချရေစင်ဘူးတွေကရေစင်ကိုမှွေပြီးကြုတ်ကိုအင်းတိုက်တယ်ကဲအားလုံးပြီးသွားရင်ကြုတ်တို့အပြင်ထွက်မယ်ဒီကဝေမကြီးဘဲချင်းပြန်လာမယ်
light. Beat on your came a beam, they have been no good windy light. Jorusia bay sounding like Jara. Thing on your bagat the gong jet on that, that they lure on Johnny Arabia. Joe said him behind, the gong job eaten nigh low jama. Ya, nigh bent a cello bobia. Joe let hoji di gin a chini double. Ho, me long yola, you. Daddy, a little and lean a pure light, Abia. See, I you, see, I no papa, daddy, lend you to be any out, chija bobia. Eh, hold a hay mount, daddy. Then be in habit up. No pa, any be in habit up. Hokey, ba, see, I. See, I want to pay big dollar, see, I no paro, bama so to come, abbe. A long say char, see, I yet a pay, babia. Ho, ho. Go we me long yet the penny up, boom, you two you wear need up, yo. Nay, sing la like, a poor mint dead toilet. And now pocket pian toilet. Sheba go pian to all I nip ya. Daddy so let jogale, a yep of you so jetting the pian pian mebu. Ha ha. Go with me long jorubago pian lab yo. See, I your joru alon. The yapping in Norman, ye need a yoke. Ho, pian to all we ya. Ha, did a car take home woman cabby when it a yoke. Ho, ye nobby, take home woman cabby ye need a yoke. Ha, dead old come more power when the other yoke. Ha. Narrow savvy book, go with my dead and my compound near Tenevia. See, I chatted at any job. Do go real to Pian Wilumia Rubia. Ha, dead and my won't I jenny with you. Ho, ho, Tolabi with you. Say, go with my dash you, Tolabibia. Sabin Pia in it, Tamayale Pound and Lotty to do you, Willubia. Ha, me lonely, I'll need you, Nebia, like Ginny of you. Eh, hope you want a day. Mammy and the meow, the Kuma Jam, Mammy and Bobby dog. Ho ho, de hobago tozwa bibia. Ha, bien la bia mi bio. Laisha ni ya siya yi, jorubago kai tau bi chini de ebia. Siya yu o miyala. Ha, be miyam le, monta de. Tugu re tu bien wenu miyaro. Winye ni nebe shao toa ni da le. Miya miya kwen siro jang miyara po. Ke ke, me miya miyao da bio bi. Hoke. Ha, lani bi siya yi, jorubago lani bi bio. Miya ken le lao yao ni bibia. Hobby, Jodo Trajame. Say, be lot quite young, yellow that bill. Monta dea. Miano Yamania, did the Chata piano. Get la, tussle. Jobio soon, see a year she a trotty. Joga go with my yenny and your hobby. Hobby, doa, jobby. Jedo see a ye. Say, be lot quama, joga yakin like. Be dog go with my youth today, then your hobby like. Doda, Yantonia go with my yet. Yellowly in a genie, de abia. Len a puggo, Jessica shut her abia. Bazagale manani yuni. Ha! Lenna pama shat hai niya kawi sati twa lawi piyo. Miare, mounta de, eri sati uro, siya yi miare.
เมื่อตาน้าส่งนี่หรอเสียเยี่ยเปียวเปียวสูสูเนี่ยตุ่นเล่นนับผักกูจะฉีกกระตันฉันไล่เดียวเปียวแล้วก็วันนี้มาเล่นนับผักเสียท่าร่าปีรอมันนั่งยอดเดียวเปียวฮะเสียเยี่ยเล็กอะไรแต่เล่นเล่นเนี่ยยองนี่ทั่วลาเดียวเปียวโลกวีสัตย์เนี่ยเสียเยี่ยเลี้ยงยองนี่ตุ่ยตัวเราไม่เปียวฮะตุ่ยวีเปียวตุ่ยวีเล่จ้าตัววีเปียวกวีมาอีเล่จ้าตัววีเปียวกวีมาอีพินัยยัดจีเล่จ้าตัววีเปียฮะเปียนท่าลาวีเปียเสียเยี่ย ตุ๊บสักจะยี่ห้าหาเรียบเฮ้ฮู้ล่ะถ้าสกุลมีดาวเนี่ยหมดหรอมากเว้ยนุ่มพ่อไปยังเสียวปัทมันยี่เซนเอ้เสียนุ่มพ่อลอยเที่ยวอินเตอร์เช็กกับยากยาทบีไล่เดียบฮะฮู้ไปเดียบกวีมาเย็บสักเที่ยวมีดาวที่ทั่วลาบีเปียวฮะเสียยี่มีดาวจีเอ้ตุยอะไรตุยอะไรมองตาดีมาเจ้าเนี่ยเฮ้เสียยี่ปัทมันยี่เซนเอ้หลับเที่ยวมาซาลายเปียไล่บีเปียวฮะเอ้ยมีดาวเที่ยวเต็มเต็มเว้นตัวลาบีเปีย好，谁的搬出来一票？谁一票的？哎呀，天哪！谁的搬出来了？一票？好，各位妈咪，米掉个，脑壳乱出多少一票？各位妈咪嘞，脑壳强，心那两啥老个空出多少一票？比到刚硬毛巾，没能用你的。谁？谁？都他妈硬皮皮骗下来一票？哈，冲来一票，不是个嘞，没能用你的一票。哎，好了，毛大的，老婆，你干嘛连打老个皮肉麻瓜？ 哎，听我们明明那一声，毛文丽那名牌，对了，对的是啊，哟，对嘛哟，嗯，哎，照片这都按我多少遍，谁来这都别多少遍，这个吧，谁能怕偷来点利索？这套老师的利个利一遍，名数啊嘞，敲了马老师的两个利一遍，大利呢，各位马友不露露别马龙遍，其他毛大的，你起码别信了，记下过，好个是啊，好好的表，各位马友，另外一片多少遍。 奶奶，高一毛包，谁也找不到这可看老牛的表，别上别上，这条人牛头一表，这个领导也行不过，这条头表了，谁也都要这套老师的，那个立马面对的立点名，谁那表，比着满南的包裹，阿当家一年就得一表，好，谁也留少点名，别着没表，哈，别比别比，嗯，面个了呀，为啥嘞？阿当呢，别说多少表，哈，领导一表，面领导一批多少表。 我就变这样的领导没有一遍，TV表TV，领导也领导也行哇，但没跑完多少，哈，领导也下下来多少一遍，阿张满有看你的表，哈，人家一下米照的他照的表，我们那米多少呗，这边呢台湾那边，这里啊嘞，我们那米，各位嘛也购买了米照的他照的表，款。 吃了，说嘞，等你哦，各位妈也留点满意，细心妈妈规矩多嘞，等一下。好，今年了嘛呗，米道鸡啊，带有三百里个票，俺米道鸡他到了嘿，来了，他也被闹嘛干你家，再不嘞米个，他也被闹嘛干你，就今年了呗票，带着隆隆的票价多呗，阿龙票多少嘛，就都等我要变个价了，咋的？